ตาปาตมะเรญญุตตาตุมุโลติมาปุกันยนาจินญินญุเยไดนุติตาลุตุญญุเยเอรี่ญุญุเยนะกุมะจิตะมะกาลัปปะลุดีไตเปียลุลละเปลุลละญาโดแลเปเอตาปีเจ็ดเจ็ดเอซูยะลุลุพาเดไตปีขึ้นนี่มาเปเอนูญีดูมะเป็ดตะมะกาลัปปะลุ ที่ใต้เจดีย์ก็ลุลละเสือโซบิเมะโหลุแล้วเป็นเนี่ยได้กาลเมนโจตุยดีนุเนี่ยเนี่ยได้กาลเมนโจตุยพาเดโลနိုင်ငံမျိုးဖြစ်နေပါပဲစာခင်ဗျားတို့အသိဉာဏ်ထားလို့ကျွန်တော်တို့တိုက်ပြင်းမဲ့ရှိတဲ့လူတွေစီစီယုံယုံနဲ့စီပါမတ်ဟုတ်လားဖာเดတဘောင်မျိုးနိုင်ငံမျိုးမဖြစ်ခဲ့ဘူး ကျွန်တော်တို့ဗမာတွေနဲ့တောက်ကျင်တခုအမာပြေလွတ်လာရင်ညအောင်လုံအမျိုးပဲအသုံးပချခြင်းမူဟုတ်လားအမာပြေပြန်နေတူတောင်းရင်လောက်တဲ့နေရာမျိုးပဲအသုံးပချခြင်းမူအမာဗမာချင်းချဖို့မလုပ်ချင်တယ်ဟုတ်လားအဲ့ဒါမျိုးတွေလုပ်ချင်တယ်ဒါမျိုးတွေလုပ်ချင်လို့ဘယ်တော့မှအကျိုးမရှိဒီတိုင်းပြည်ဘယ်တော့မှပြန်လဲမတူတောင်းနိုင်ဘူးဒီတိုင်းပြည်ဘယ်တော့မှမလွတ်နိုင်ဘူးလွတ်လာရင်လည်းဘယ်တော့မှကြာနိုင
ကျွန်းလာတဲ့လူမျိုးနဲ့ဆိုက်တန်နဲ့စိတ်တန်မျိုးပေါ့အဲ့ဒီစိတ်တန်မျိုးကကျွန်းဖြစ်တဲ့စိတ်တန်မျိုးကျွန်းပြင်းတဲ့စိတ်တန်မျိုးဒီစိတ်တန်မျိုးရှိနေတဲ့မြတ်ကာလပတ်လုံးကျုံတို့ဗမာတွေကျုံပြင်းနေပါပဲလွတ်လာရေးရရင်လည်းပဲမြန်မြန်ပြန်ကျုံပြင်းပါပဲဟုတ်လားလွတ်လာရေးနောက်ဆုံးတစ်နေ့မကျုံနေတဲ့အောင်ကျုံမပြည့်တဲ့အောင်အခုနာလို့ပါတယ်လွတ်လာရေးဖြစ်နေမှာ ကျွန်တော်တို့ကတခါတဲ့တုံညကစပြီးအကုန်လုံးပြန်ပြီးတော့ကအုပ်ပြစ်ချပြီးအလုပ်လုပ်ရမှာဆိုတော့ကျွန်တော်တို့ကတခါနိုင်ငံတွေကကြီးလန်းတလန်းလိုက်ရင်တခါလွတ်လက်တဲ့နိုင်ငံတွေကကြီးလန်းတလန်းလိုက်ရင်ကျုံတို့ကကြီးလန်း၄-၅၀လန်းလိုက်နိုင်မှာအဲ့ဒီလိုလိုက်နိုင်တဲ့အခါကျမှနောက်10နှစ်အနည်းငယ်10တန်ပြီးအားဖြင့်အဲ့လိုတန်းတူညီတူဖြစ်သွားတယ် ပေါ်ရည်ကြည်အေးချမ်းသောနိုင်ငံပေါ်ရည်ဖွံ့ဖြိုးတိုးတက်သောနိုင်ငံဖြစ်ကြအောင်ဆက်လက်ဒီဆောက်ကြဖို့အတွက်ဒီလူတို့ကကျွန်တော်တို့အားရွေးချယ်တာဝန်ပေးလာခဲ့ကြပြီအဲ့လိုဆိုရတဲ့တဲ့ပေါ်မြူနဲ့ဆိုရတဲ့တဲ့ဆိုရလဲဆိုရတဲ့တဲ့အာဆိုရပဲတဲ့တဲ့အဲ့ဒီအလုံးမလုံးသေးနဲ့ခင်ဗျားတို့မဖြစ်ဘူးဆိုတာကိုကျွန်တော်တစ်ဖြစ်ချရေးကြည့်တော့ရဲ့အလုံးလောက်ကြ
ောက်ကျင့်နေတင်းတာဖို့လိုပြီးဆိုတာတော့ကလေးပြောတယ်အနာတကြီးမျောကြည့်ခဲ့နေရာမှရှိနေတဲ့လူမှမရှိဖို့တော့လေ